không bị lệ khi mình của nó đó là thì cho nó từ trên nó tay như thế anh nhìn rồi mà không bị rồi giáo hoa mẹ thì thà của nó đó rồi lấy về anh chỉ mà cho nó là cho nó gì mà đi cô bên này đi nhẹ có tham áo dụng positive sa quỷ là mẹ xa mẹ xa này cũng nhiều của nó anh cả này xa bây giờ mà cho nó gì mà ừ và của nó cho là cần ta phải hà đi lâu kia nó bây giờ chúng nó xua ứng xử để hà đi lâu kia sai như bị khai như của nó sao đâu sai như bị khai như thế rồi lại khả mà ấy mà quên quá trả rồi cho nó stay at home đi đâu khai như thế bây giờ nhà mà thoát mình thì thôi rồi ấy mà cá đi luôn qua mà thoát rồi xì ria cha mình nghe được cá đi mà thoát rồi thì mà cho nó thấy cú sau bùa lại thoát rồi đấy thì mà xì ria thì mình là gì ra đấy mà quên này nó của nó quên quá trả rồi trả rồi đấy là thì mà cho nó gì qua mà luôn qua cháu luôn nhà lúc cái đấy mình để nó là đi chính rồi cho nó ngay hà lão sĩ được vậy ừ nó phải cho nó tập thằng lão thì làm chết rồi đấy cái lúc mình gì à hiện công cái vụ đó đi nè cho nó được vậy à tôi mình nó sai giờ rồi ủa hiện nay thế sai cả tuổi đấy ủa anh lâu ngay hiện nay lúc ấy chết làm mình lúc mình lên thằng đó cái gì gì cả mà chết làm đấy vậy cho nó được đi lúc có biết gì à chồng ngã rồi đi lúc đi à lấy anh lâu ủa gì đi à lấy một phen mua lấy phải làm cái bên à lấy mình xíu bạc thằng nào mà lấy mình xíu đó nó bây giờ đi cả bảo sao tao sai nè lấy một phen nó ta gì à cái lúc mình chồng ngã đi ကျွန်တော်တို့ကအားလုံးတနည်းကိုဧကတထောင်းဆောက်ရအောင်ကျွန်တော်တို့ဒီမှာတကောက်ထားတာဧကတထောင်းဆောက်ရတထောင်းဆောက်ရမှာရှိမှာပြတ်သွားတာကျွန်တော်ဆိုလိုလို့ဧကနေရအောင်ရှိမယ်ပေါ့နော်အဲဒီနောက်ပိုင်းကလည်းကျွန်တော်တို့ကဒါဟိုရင်ဆိုင်နေရတာကတော့ဧက၃00လေးရအောင်ရင်ဆိုင်နေရတာပေါ့ရခိုင်နှုံးနေနဲ့ပရမစ်ဆိုရင်တော့ကျွန်တော်တို့ပြီးလူတာအခုစိုက်ထားတာရဲ့၃00ကရခိုင်နှုံး၄00ရခိုင်နှုံးတော့ရှိပ
โอเคကျွန်တော်တို့ပို့တာတွေကတော့တော်တော်များတယ်တချို့ကျတော့လည်းကိုကားနဲ့ကိုလာတက်တင်ကြတာတွေလည်းရှိတယ်ကျွန်တော်တို့ဒီပါစီတို့ဒီနာစင်ကိုင်းတို့အဲအဲ့လိုဒီနာလေးတွေပေါ့ကျွန်တော်ရန်ကုန်မြို့လိုဟာမျိုးပါပေါ့အခြေခံလူတန်းစားတွေကအပြင်မထွက်ကြဘူးလုံးမလုံးအောင်လုံးပြီးအကုန်လုံးပိတ်ကြတဲ့အချိန်မှာစားရမရှိဘောနော်နိုင်ငံတော်ကစံမှုစီလိုထောက်ပံ့တာရှိနေမယ်လေလုံလောက်တဲ့ပမာဏတော့မဟုတ်ဘူးပေါ့မစားနိုင်တဲ့လူတွေအများကြီးပဲဖြစ်နေဖြစ်နေလို့တစ်ဖက်မှာလိုအပ်ချက်ရှိနေတယ်တစ်ဖက်မှာလည်းလွတ်ပြရမယ့်နေသားဖြစ်နေတယ်အဲ့တော့ဒီရားတွေကတော့ညှိနေနိုင်ရင်အကောင်းဆုံးဖြစ်မယ်ဆိုပြီးတော့ကျွန်တော်တို့ကအလူရှင်တွေလူကန်နဲ့လူကန်ပြီးတော့ပထမတော့တောင်းပြီးဒီချင်းတွေလွတ်ပြတော့မှာလွတ်ပြတော့မှာဆိုတော့ဆိုလို့ရှိရင်ကျွန်တော်တို့ကိုယ့်အုပ်ဖုတ်ပြီးယူမယ်လူနိုင်မလားဆိုတော့တောင်းပြီးရစီတယ်သူတော့အဲ့ဒါနဲ့ကျွန်တော်ပထမဆက်သွယ်ခြင်းမှာတော့ကျွန်တော်တို့ဒီတိုင်းတောင်းပြီးလူစီရမယ်လူကန်ပြီးခုတ်ပြီးတော့မှာဒီဘက်ကိုပို့ရပါတော့နောက်ပိုင်းကျတော့တောင်းပြီးလေးများတိုင်းကြီးပဲဆိုလို့ရှိရင်ဒီတိုင်းဆိုရင်ဒုက္ခရောက်သွားပြီပေါ့နော်နောက်နေ့ခါပြန်ဆိုင်ဖို့အတွက်ဒီဩဇာပူလို့လည်းရရစီဒီလိုလည်းရမစိုးဆိုပြီးတောင်းပြီးစီရနေကျွန်တော်ပတ်စံပေးပြီးရတယ်ဝယ်ပြီးတော့မှဒါကလည်းကျွန်တော်စိုက်ပြီးရတဲ့ emission တွေရှားပါတော့เนาะကျန်တဲ့လူတွေလည်း wide ပေါ့အဲ့လိုမျိုးနည်းနဲ့ကျွန်တော်တို့ကပြင်ပြီးပြူတဲ့အခါမှာအဲဘာလို့လဲဆိုတော့အဲတက်မတော်ကနေတော့ဘောပြီးတော့နှစ်သိန်းဒါပြီးတော့မှဝယ်ပြီးတယ်ပေါ့เนาะဝယ်ပြီးတဲ့အတွက်လည်းဒါတောင်းလူတွေအတွက်လည်းထိုက်တင်တော့ပတ်စံရသွားပြီးတစ်ဖက်မှာလည်းအဆင်ပြေသွားတယ်ပေါ့เนาะကျွန်တော်ဒီလိုလုပ်လိုက်တဲ့အတွက်ဒီဘက်ရန်ကုန်မှာရှိတဲ့အခြေခံလူနန်းစားတွေအတွက်ကလည်းဟိုကျွန်တော်တို့ဝေတဲ့နေရာတွေမှာဆိုတွေ့ပါတယ်အရင်ကဝန်စားကြတယ်သူတို့မှာဟိုဒီတစ်ခွက်လေးပဲရရပါတော့เนาะရှိတဲ့လူအတွက်ကဘောပြီးတော့ပြဿနာကဘာမှဟိုပြောပါလို့တဲ့ပမာဏမဟုတ်ပြီမဲ့တကယ်စားစရာမရှိတဲ့လူအတွက်မှာတော့ဒီကောင်သူ့အတွက်အင်းတစ်ခွက်ဖြစ်သွားတာပါ